အရန်လွမ်းတယ်အရန်လည်းစိတ်မကောင်းပါဘူးဆူတောင်းတဲ့အလုပ်ပဲရှိရတယ်ဆူတောင်းတဲ့အလုပ်ပဲရှိရဆူတောင်းပေးပါလေကိုတက်နိုင်တာလေးနဲ့ပေါ့ဆူတောင်းပေးရဖာသားရေးလည်းလုပ်ပေးရတို့ရဲ့ဆရာတွေဖုန်းကြီးတွေနဲ့လည်းအများကြီးဆူတောင်းပေးပါဆူတောင်းတဲ့အတိုင်းပြင်ပေးဆိုတော့ပြည့်ကျင်ပါလေသူကမဟုတ်မွေးလေးလက်ဆောင်လေးလေအော်ဆာဖုန်းလေးလေးပေးပါဖုန်းလေးဖုန်းလေးသမီးရဲ့လို့ဖုန်းလေးလို့ရှိလားလို့အဲ့လိုပြောတဲ့အချိန်မှာသူကလေအင်းနဲ့ဟွာပေါ့လေဝပေးမယ်တဲ့မွေးလေးလက်ဆောင်အကျိုးတဲ့ဒီကဲအဲ့လိုပေါ့မွေးနေ့မှာအဲ့လိုသူဒီမှာမရှိဘူးပေါ့နော်အဲ့လိုဆိုရတဲ့သူ့ကိုအရန်ချစ်တာလေတာရဆိုရတဲ့စိတ်မကောင်းစိတ်မကောင်းဆိုရတဲ့အများကြီးပိုတယ်သူကလေအမပေါ်မှာလေအရန်ကောင်းခဲ့တာဘာသာရေးဆိုလဲအတူတူလို့ဟိုအမကိုအမရင်းတရားလို့အဲ့အဲ့လိုမျိုးလေသူကလေတခုခုဖြစ်တယ်ဆိုရင်ဆိုလဲအမမမစိတ်မှုနဲ့တင်းသားစီဖုန်းဆက်လိုက်နော်တင်းသားလုတ်ပေးမယ်အဲ့လိုမျိုးပေါ့လေ तू ကတက်နိုင်သမျှလဲသူများကိုဒီအမှုပညာလောကကလုတ်ဖို့ကံပက်တည်းတခုခုအစ်မပြေဘူးဆိုလဲ तू လေမဟုတ်ရေဘသူဘသူလှူပေးပါအဲ့လိုမျိုးလှူဖို့ဆိုရင်လက်မနေတဲ့လူတရအဲ့အတွက် तू ကိုသူ့အတွက်ဟိုဘလို့ခေါ်မလဲဆိုတော့စိတ်မကောင်းတာတည်းပိုတဲ့ခံစားမှုမျိုးခံစားရတယ်လို့ပဲပြောပြစီအရန်လွမ်းတယ်အရန်လွမ်းတယ်အရန်လည်းစိတ်မကောင်းပါဘူးအများကြီးလှုပ်ပေးတယ်အဲဒီအလုပ်ပဲရှိရအောင်နော်ဆူတောင်းတဲ့အလုပ်ပဲရှိရအောင်ဆူတောင်းတဲ့အလုပ်ပဲရှိရအောင်ဆူတောင်းပေးပါလေကိုတက်နိုင်တာလေးနဲ့ပေါ့ဆူတောင်းပေးရဖာသားရေးလည်းလှုပ်ပေးရတို့ရဲ့ဆရာတွေဖုန်းကြီးတွေနဲ့လည်းအများကြီးဆူတောင်းပေးပါဆူတောင်းတဲ့အတိုင်းပြင်ပေးဆိုတော့ပြည့်ကျစ်ပါလေဟုတ်တယ်အလှူတွေနဲ့ပဲမအားမလတ်တော့တိတ်လဲဟိုကားလိုက်တွေကဟိုဟာလေး low budget တွေနဲ့ပဲရိုက်တာတွေများတဲ့ခါကျတော့ဟိုဟာတိုင်းတို့ဟိုဟာတွေလည်းအမှုပညာအလုပ်လုပ်ချင်နေပဲလေမခေါ်ကြပါဘူးသူက low budget ကိုအခုဆိုရင်အမဟိုအတိုင်းမှာအလှူရှင်တွေအများကြီးပဲအလှူရှင်တွေအများကြီးပဲအဲ့တော့သူလှူစေခြင်းတဲ့နေရာပေါ့ဒီလိုမျိုးအလှူခံပုံကိုယ်တွေကလည်းကိုယ်သမီးတ िश ူးလေးပေးအဲ့ကိုယ်အဲ့လိုမျိုးပေါ့ဆက်သွဲတယ်ဆိုလို့ရှိလို့ရှိရင်တော့ကိုကသွားမှာပဲဘယ်နေရာဝဲဝဲအခုအဲ့လိုက်တာရမိဘမဲ့ပရာဟိတာကျောင်းလေအဲ့ကျောင်းကိုလည်းသွားဖို့အဲ့ရကလေးလေးတွေပါလေအဲသွားဖို့ဆက်သွဲထားတယ်အဲ့ဘက်တွေလည်းသွားလို့မယ်အနေရာရဲ့အဆုံးပေါ့လေသွားလို့မှာပါအဲ့တော့ဟိုပါလေအားလုံးလည်းဒီအဓိကတော့အလှရှင်တွေအကုန်လုံးအလှရှင်တွေပေါ့အလှရှင်တွေရှိလို့တာကြီးတို့တွေလှူပြနေတာပေါ့လေလှူပြနေတာဆိုတဲ့အခါကျလှူပေးနေရတာပေါ့လေအဲ့တော့အဲ့အလှရှင်တွေကိုဥစွာပထမကျေးဇူးတင်ပါတယ်လို့အလှရှင်တွေအဲ့တော့နိုင်ငံခြားဆက်သွယ်လူဒန်းပေးမတ်တီးယားဒါယာမြန်မာပြည်အခုဆိုအလှရှင်တွေကိုယ်တိုင်လေအဲ့လိုမျိုးပေါ့အစိုးရဆက်သွယ်လူဒန်းပေးအလှရှင်တွေကိုလည်းကျေးဇူးတင်ပါတယ်တောက်ပြီးရဲ့အခါကျတော့အားလုံးပေါ့လေလူတိုင်းလူတိုင်းကဒီအခုချိန်မှာခက်ခဲကြရယ်ခက်ခဲကြပြီမဲ့စိတ်တက်မကြပါနဲ့လို့စိတ်တက်မကြပါနဲ့အားတင်းပြီးတော့အဲ့လိုမျိုးဟိုဆရာတော်တွေဟောတဲ့တရားလိုပဲပြီးတော့လေပြီးသွားမှာပါပဲဆိုတဲ့အတိုင်းပါပဲအဲ့တော့အားတင်းထားကြပါအားတင်းထားပြီးတော့ကိုယ်ဘာသာအလိုက်ဘာသာရေးလေးတွေလုပ်ပြီးတော့ပဲဟိုဘဝကိုကြံ့ကြံ့ခံပြီးရတဲ့ကြပါလို့အားလုံးသက်ရှိကြမှာစိတ်ချမ်းသာတဘာဝဘေးရန်တွေရလဲကြွေးကြပါစေ။